Lovely Rana ရဲ့ရှေ့ပိုင်းစာမှုကြောင့်ဇလံကလန်းမှု20လောက်ရှားနေတယ်ဆိုရဲပြောင်းဝဆော့ Lovely Rana drama ကသဘောကျရတဲ့အိုင်တောင်းရဲ့ကွယ်လွန်သွားမှုကိုအချိန်ခီးသွားရင်းနဲ့ပြန်ပြီးတော့အဖက်ဆယ်ဖို့ကြိုးစားမဲ့ပရိသတ်စစ်စစ်တယောက်အကြောင်းကိုရိုက်ကူးထားတာဖြစ်ပါတယ်ဒရမာကမင်းသားပြောင်းဝဆော့နဲ့မင်းသမီးကေဟန်ယွန်တို့ပါဝင်ရိုက်ကူးထားတာဖြစ်ပြီးတော့မင်းသားရဲ့ပထမဆုံးခေါင်းဆောင်မင်းသားဇလံလည်းဖြစ်ပါတယ်နာမည်အရင်ကတော့ပြောင်းဝဆွတ်ဖြစ်ပါတယ်အခုချိန်မှာပြောင်းဝဆော့ဆိုတဲ့နာမည်နဲ့အနုပညာလုပ်တွေကိုလုပ်နေတာဖြစ်ပါတယ်ဝဆော့ကို1992ခုနှစ်အောက်တိုဘာ31ရက်နေ့မှာမွေးဖွားခဲ့ပြီးတော့အသက်32နှစ်ပြည့်ထားတဲ့ကိုကိုဖြစ်ပါတယ်ဇာတိကတော့တောင်ကိုရီးယားနိုင်ငံအီဆန်မျိုးဖြစ်ပါတယ်ဝဆော့ကမွေးချင်းနေတဲ့အမရှိပါတယ်ဝဆော့က2015ရောင်းက YTK+ ရဲ့ model တယောက်အဖြစ်ပွဲဦးထွက်ခဲ့ပြီးတော့နောက်ပိုင်းမှာ BH Entertainment ရဲ့ model actor ဖြစ်လာခဲ့ပါတယ်2020စက်တင်ဘာ9ရက်နေ့မှာတော့ Varo Entertainment နဲ့လက်တွဲခဲ့တာအခုထိပါပဲ Varo Entertainment မှာဝဆော့အပါအဝင်ဂျင်ဂူ၊ကွန်ဆွန်ယွန်၊ဖက်ချုံဝူ၊လီယိုမီ၊လီဂျီအင်းပြီးတော့လီဟွန်နီအစရှိတဲ့အနုပညာရှင်9ယောက်ရှိပါတယ်။အရက်အမြင့်ကလည်း189 cm ပေနေနဲ့ဆိုရင်တော့6ပေနဲ့လမ်းမကျော်ရှိတဲ့အရက်အမြင့်နဲ့ကိုဖြစ်ပါတယ်။ YTK+ မှာတော့ကဦးစောရဲ့အရင်းအဆုံးတင်ငယ်ချင်းကမင်းသားနန်ဂျိုဟုတ်ပြီးတော့ဂျန်ကီယွန်ပြီးတော့ဂျိုဝူဂျီရိုပဲဖြစ်ပါတယ်။အတန်ကောင်းတဲ့သူတစ်ယောက်ဖြစ်ပြီးတော့ဦးစောရဲ့ speciality ကလည်းတခြင်းဆိုတာပါ။ဦးစောမှာမိုချီလို့ခေါ်တဲ့ချီဟိုဟော့ခွေးလေးတစ်ကောင်ရှိပါတယ်။ဝဆော့ရုပ်ရှင်လောကကိုတော့2016မှာ The Young My Friends ဆိုတဲ့ဇာတ်ကားထဲမှာ guest role အနေနဲ့စတင်ဝင်ရောက်လာခဲ့တာဖြစ်ပါတယ်။ TV show တစ်ခုဖြစ်တဲ့ Mr. Shu Season 1 2 3မှာဝဆော့က main host အနေနဲ့2015ကစပြီးတော့ပါဝင်ခဲ့ပါတယ်။ဝဆော့ကလူတွေသိပြီးတော့တိမထားမိကြပေမဲ့နာမည်ကြီး drama တွေဖြစ်တဲ့ Moon Lava, Weight Lifting, Fair Kimbojo, Search www စတဲ့ဇာတ်လမ်းတွေမှာလည်းပါဝင်ခဲ့ပါတယ်။ဝဆော့ရဲ့အအောင်မြင်ဆုံးဇာတ်လမ်းနဲ့လူကိုသိစေခဲ့တာကတော့ 20th century K movie နဲ့ Strong Woman Gambit ဆိုတော့ပဲဖြစ်ပါတယ်။အဲဒီတွေကဝူဆော့ရဲ့အယံမြင့်မြင့်နဲ့ခမမိုက်စတိုင်ကပရိသတ်ကြီးရဲ့စိတ်ကိုဖန်ဆားခဲ့တာပဲဖြစ်ပါတယ်။အခုလည်းရှေ့ပြသနေပြီးတော့နာမည်ကြီးနေတဲ့ Lovely Runner Drama ကတော့သူရဲ့ပထမဆုံး main lead ရတဲ့ကားဖြစ်ပြီးတော့အခုလည်းရှေ့မှာလည်းနာမည်ကြီးနေတဲ့ကားဖြစ်ပါတယ်။ပြသနေခြင်းတွင်မှာဆိုရင်တော့ပြဿနာတွေလည်းရှိခဲ့ပါတယ်။ဇလန်းအချောင်းရက Wife Tone ကိုအမိပြုပြီးတော့အစဉ်ပြေအောင်ပြန်ပြင်ဆင်ထားတဲ့ဖြစ်တာကြောင့်တကယ်အပြင်ကအိုင်ဒေါ်တယောက်နဲ့ပတ်သက်နေတဲ့ဆိုတဲ့သတင်းတွေထွက်လာခဲ့ပါတယ်။ Shiny အဖွဲ့ဝင်ဂျွန်ဟွန်ရဲ့ခွဲလွန်မှုနဲ့တိုက်ဆိုင်တာတွေရှိနေတာကြောင့်ဒီ drama က K-pop ပရိသတ်တွေအပြစ်တင်တာကိုခံနေရတာဖြစ်ပါတယ်။ drama ထုတ်လို့ရေးဘက်ကနေတော့သူတို့အနေနဲ့ဇလန်းကိုတစုံတဦးကိုရည်ရွယ်ထားတာမျိုးမရှိပဲပရိသတ်တွေထောက်ပြတာတွေကလည်းတိုက်ဆိုင်မှုတွေသာဖြစ်ကြောင်းဖြေရှင်းထားပါတယ်။ဒရမာထုံးလင်းရဲ့ကြောင်ဟွန်းရဲ့မွေးနေ့ဖြစ်နေတာကလည်းရုပ်တံလွင့်ယုံဘက်ကနေပြီးတော့ဆုံးဖြတ်ခြင်းဖြစ်တာကြောင့်သူတို့အနေနဲ့ဘာမှမတက်နိုင်ကြောင်းဖြေရှင်းခဲ့ကြပါရယ်ပြဿနာတွေလည်းရှိခဲ့ပေမဲ့ကမ္ဘာတလောမှာ review ကောင်းကောင်းနေရှာနေပြီဖြစ်ပြီးတော့အောင်မြင်မှုလည်းရနေတဲ့ဒရမာလည်းဖြစ်ပါရယ်ဒီဇာတ်ကားနဲ့ဦးစောရဲ့ပရိသတ်တွေကြားမှာအောင်မြင်မှုများစွာရှာနေပြီးတော့ဦးစောရဲ့အောင်မြင်ဆုံးဇာတ်ကားလည်းဖြစ်လာမှာအမှန်ပါပဲဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါရယ်နောက်နေ့ရက်တင်ဆက်မှုတွေမှာလည်းချက်သေးလို့ပြန်လည်ဆုံတွေ့ကြပါစို့ like and share လေးနဲ့တော့အားပေးသွားကြပါအောင်ရှင်